ရင်းတော့ရေကြီးရပါတော့အခုတော့ရေတော့မကြီးတော့ပါဘူးပို့ပြီးတော့အခုကလမ်းနေရာတချို့လမ်းနေကြတော့မြင့်လာတဲ့ခါကျတော့ရေကပြန်လာပြီးတော့ဝှက်တာပဲပေါ့ကိုလမ်းနေကြတော့မခင်းသေးတော့အဆင်ပြေသေးဘူးအရင်နဲ့ဆိုင်တော့မများဘူးမှလေကိုကကြမိုးလည်းနည်းနည်းကြီးရခါကျရင်ရှမ်းကိုမြောင်းနေပြည့်ဟိုပိတ်နေရခါကျတော့လေပြည့်ရတယ်အဲ့လာပါတော့ဘိုးလိုမျိုးအရင်မကြီးပါပိကရက်နဲ့မိုးတွင်းကာလမှာဆိုရင်မိုးရွာသွန်းလိုက်ပြီဆိုတာနဲ့ရန်ကုန်မြို့လေကောင်မှာရှိတဲ့မြို့နယ်တချို့နဲ့ရက်ွက်တွေအတွင်းမှာရေကြီးရေရှည်တာမျိုးတွေဖြစ်ပေါ်တာတွေရှိပါတယ်။ဒါပေမဲ့ဒီနှစ်မှာတော့ရေကြီးရေရှည်တာမျိုးတွေမတွေ့ရတဲ့လောက်ကိုဖြစ်နေပါတယ်။ဒါကြောင့်ရန်ကုန်မြို့တွင်းနေထိုင်တဲ့ပြည်သူတွေကိုဒီနှစ်ရဲ့မိုးတွင်းကာလမှာရေကြီးရေရှည်တာနဲ့ပတ်သက်လို့ဘယ်လိုမျိုးကြုံတွေ့နေရလဲဆိုတာကို CNN ရဲ့ပြောမယ့်အစီအစဉ်ကနေတွားရောက်မေးမြန်းထားပါတယ်။ရင်းတော့ရေကြီးရပါတော့အခုတော့ရေတော့မကြီးတော့ပါဘူး။အခုကရေကတော့ပြန်စီးပါရေမြောင်းနေဟောင်းလိုက်တဲ့အခါကျစီးပါမိုးရွံ့ရွံ့တော့အခုတော့ကိုကလေးလမ်းနေခင်းတာတော့ရေမတက်တော့ဘူးမမတို့ရောက်တော့ကြတော့ဟိုမမတို့အတောင်ခွန်းလာမှနေရဆိုတော့အဲရေမတက်တော့ဘူးကိုကလေးလမ်းနေခင်းလိုက်ပြီလေမြင်လိုက်ပြီဆိုတော့အခုရေမတက်တော့အဲရေနှောဆိုတော့ရေတက်တယ်ရေကတိတ်မစည်းဘောကွာရေမြောင်းနေနဲ့ဟိုနေပြတာရဲ့အခါကျတော့လမ်းရှန့်နေတာပေါ့အခုတော့ကိုကလေးလောင်လိုက်တော့မရှန့်တော့အိမ်နေလည်းမပြောမမတို့အိမ်နေဆိုလည်းမမတို့ရောက်ကွာရေမတက်ဘူးလေလမ်းမတက်တာအိမ်နေရတော့မတက်ဘူးရည်ကြီးမှုချင်းနေနေရတော့မိုးရွာလောက်မှာပဲရေကတက်တာပေါ့နော်အဲမြေရဲနဲ့လည်းမတက်ဘူးအဲမိုးခဏရွာတယ်ပြီးရင်မနက်ပိုင်းရွာရင်ညနေပိုင်းလောက်တိတ်တယ်ဆိုရင်ရေကနည်းနည်းပဲရှိတော့တယ်နောက်နေ့လောက်ဆိုရေကလုံးဝမရှိတော့ဘူးမိုးတွင်းဘက်ကတော့ဒီလိုပဲအမြဲတမ်းလိုလိုတော့ရှိတယ်ဒါပေမဲ့ຫນွေတဲ့ဆောင်ကတော့အဆင်ပြေတယ်ရေမတက်ဘူးအဲမိုးတွေကတော့မိုးလေးနည်းနည်းပုံများလာရင်အရင်များသွားတဲ့ခါကျရင်တော့ဒူကောင်းမရှိသေးတော့မြုပ်တယ်အဲဒါဆိုရင်တော့2ရက်လောက်တော့ဆောင်ရတယ်2ရက်လောက်ဆိုမှရေကပြန်ကျသွားတယ်သူကအင်းရအင်းရခြေတန်းရှိဆိုတော့အင်းရောက်မှတော့ရှိတာပေါ့ရေရော12ရာသီ24နာရီရှိတယ်ရေအပြင်လည်းမထွက်ဘူးအထဲမှာပဲခြံထဲမှာတော့ခြံထဲမှာလည်းခင်းထားတဲ့အတွက်ခြံထဲမှာတော့ဘာမှမဖြစ်ဘူးခြံထဲမှာလည်း6တွေ့ရယ်အင်းရောက်မှပဲရေရတော့ရှိတယ်ပို့ပြီးတော့ခုကလမ်းနေရာတချို့လမ်းနေကြတော့မြင့်လာတဲ့ခါကျတော့ရေကပြန်လာပြီးတော့ဝှက်တာပဲပေါ့ပို့လမ်းနေကြတော့မခင်းသေးတော့အဆင်ပြေသေးဘူးတခြားနေရာကျရေကြီးတဲ့နေရာမှာကြုံလာတဲ့ဒီလမ်းနေပိုင်းတော့မိုးအသားကြီးရခါကျရင်ရေပိုင်းခြံတယ်လေရေပိုင်းခြံတော့ကကြမိုးသားများရခါကျရင်လည်းဟိုပြည့်ချံသွားပေါ့နော်လမ်းမတွေပြည့်ချံသွားအဲ့လိုပဲအဲ့လိုပဲကြုံမှုပါရခြံတာတော့မကြုံဘူးပါအရင်နဲ့ဆိုင်တော့မများဘူးမှလေကိုကကြမိုးလည်းနည်းနည်းကြီးရခါကျရင်ခြံကိုမြောင်းနေပြည့်ဟိုပိတ်နေရခါကျတော့လေပြည့်ရရင်အဲ့လိုပါပါမိုးလိုမျိုးအရင်မကြီးပါဒီတစ်ပတ် CNN ရဲ့ပြောမယ့်စီစဉ်ကနေဒီနှစ်မိုးတွင်းကာလရန်ကုန်မြို့ရဲ့ရေကြီးမှုအခြေအနေနဲ့ပတ်သက်လို့ရန်ကုန်မြို့နယ်ပြည်သူတွေကိုတွားရောက်မေးမြန်းကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်